လေကဉာဏ်ကောင်းစိတ်ကောင်းဉာဏ်ကောင်းဉာဏ်ကောင်းတာအကောင်းဆုံးလေမျိုးပါလေသူရဲ့အထေကိုတရုပ်တွေထုတ်ဖို့ဆိုပြောတော့ပါလေဉာဏ်ကောင်းစိတ်ကောင်းနဲ့ဉာဏ်ကောင်းအထူးသဖြင့်ဉာဏ်ကောင်းဖြစ်ပုံလေးတွေအထောက်အထားတွေလုံလုံလောက်လောက်နဲ့ဆက်ပြီးတော့ပြောတော့ပါမယ်ဉာဏ်ကောင်းကတော့ဥပ္ပခါဆိုဥပ္ပခါဆိုတာပဲ့ပြာဆိုရှိတာဟုတ်ပဲလည်းမလားကြီးပဲလည်းမလားအလေကောင်ကမှတ်မှတ်ခိုင်ခိုင်ခန့်ခန့်ယက်တည်တဲ့သဘောပေါ့။သမလေးတဲ့သဘော။ဉာဏ်ကောင်းပါတယ်ကွာ။လောကမှာလည်းပဲခုပဲလက်မလိုက်ကြည့်ရလို့ဗမလေးတဲ့ပုဂ္ဂိုလ်နိုင်ငံတွေကိုအခြားခြားပုဂ္ဂိုလ်တွေကအခြားခြားနိုင်ငံတွေကဒေသကြပါတယ်။ချက်ဆင်းတဲ့သဘောကိုသူကပဲလက်ကျေဆိုလို့ရှိရင်ကောက်ကောက်ခွေခွေဒီရုသာမှုကြီးကပေါ်လာတာပဲဒီရုသာမှုကြီးရှိတာတော့မယုံတော့လို့ရှိရင်ကိုယ်အိမ်လူအိမ်သားကအစကိုယ်ပေါ်မယုံကြည်တော့ဘူးဝိညာဉ်ကမယုံကြည်မှုရောတော့အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်စာရိတ္တတွေမသိရသေးလို့ရှိရင်တော့အထင်ကြီးကြီးပါပါလိမ့်ဒီတရတဲ့ဒီရည်ပဲလက်တဲ့သဘောမြို့ဆောင်တဲ့သဘောအဲ့ဒါကြီးရှိရဆိုလို့ရှိရင်တော့ဘယ်သူမှပေါင်းသိဆက်ဆံရလို့ကြောက်မှာမဟုတ်ဘူးလူတိုင်းဝန်ကြီးရဲ့အပြစ်ပဲပေါ့လေအဆုံးပြေခံရမှာသာကြည့်ကြပါရဲ့သို့သော်လောကကြီးကတော့လိန်တော့လိန်နေတာပဲလူရလည်းလိန်တာပဲကိုယ့်ကိုယ်လည်းပြန်လိန်တာအလေးလွန်မှုတဲ့လောကကြီးကောက်ကြည့်မှုလွန်မှုတဲ့လောကကြီးကတော့တကောက်တော့မစားတော့စားပါကောက်ကြည့်ပြီဆိုလို့ရှိရင်ဝိညာဉ်ရဲ့ယုံကြည်မှုမခံရတော့အရေးရဲ့အကြောင်းရဲ့ဆိုလို့ရှိရင်ဝိညာဉ်ရဲ့အကူအညီရတော့မစားတော့ဘူးတည်တည်ဖြစ်တော့တာပဲကိုယ်ရရကြည့်ကြည့်ဆင်းရတာပဲ။အဲဒီကကြတော့မဟုတ်တာကြီးကြံဖာပြီးတော့ပို့ပြီးတော့ရှိစားလေးတည်းကျက်သွားတယ်။ချက်ချင်းလာကောင်းတယ်၊တိမတ္တာကောင်းတယ်။ရိုးရိုးသဘောမျိုးနဲ့ပြီးပြည့်စိတ်ချက်ချက်ချင်းအောင်လုပ်ဖို့ဆိုတာတော်တော်မလွယ်တာပါပဲ။ဒီတော့စိတ်တက်ကိုလွှတ်တဲ့အားဒီမှန်ကန်တဲ့ဤနဲ့ဖြည့်ဆွမ်းပေးပါမှာလွှတ်တဲ့တကယ်လွှတ်တဲ့စိတ်ပိုင်းဆိုင်ရာအားဒီပြည့်လာပြီဆိုလို့ရှိရင်ဘလိုလိုပဲဉာဏ်ကောင်းဆိုတာဖြစ်လာတော့ပါပဲတမက်စွာရှုနိုင်တဲ့ဒီမှတ်တဲ့ကိုယ်ကြီးပေါ်လာရလာတာပါအမှန်ကောင်းပါလေကွာအဲ့ဒီကုံကြီးမျိုးကိုတော့ဟောဒီသတိစံတရားကအပြည့်ပေးပါတယ်။အဲ့ဒီစောင့်သတိရှိတဲ့သတိပ္ပံတရားကိုဗုဒ္ဓပဗ္ဗတာဆိုတာပေါ့လေ။မှန်တရားတွေကိုကိုယ်တိုင်သိဒီဘက်ကိုလည်းပဲသိကြတော်မူတဲ့မြတ်စွာဘုရားကဒီဖြားခံလာတာတဲ့။တရားတော်ရဲ့ကိုယ်ယူသိလို့ရှိရင်ဒီတရားကိုဖော်ထုတ်တော်မူတဲ့မြတ်စွာဘုရားပေါ့လေ။တရားမှန်ရဲ့ဤဖြားခံရပါလို့ပတ်ပါဘော။သဘောခံတဲ့ပုဂ္ဂိုလ်ကြီးကတော့ယုံကြည်လာတာပါ။ဘယ်လိုအချင်းယုံကြည်ခံတော့ကိုယ့်အကူယုံကြည်လာတာပါခင်ဗျာ။အဲဒီလိုဖြစ်တော့ဆိုပြီးတော့အခုဒီကိစ္စကဘာလဲ။ကိုယ်ဆောင်တရား၄ပါးတွေကဘုရားရဲ့ခုံကြီးလေးကိုပုဂ္ဂိုလ်ကြီးကမ
အဖွဲ့ကနာနဲ့မလို့သူခေါ်ထားတဲ့ဆရာရဲ့ဂုဏ်လေးတွေကိုယ်တို့လေ့လာကြည့်ရှိသမျှစာတုံးနဲ့တစ်ခုနဲ့ပေါင်းစပ်ပြီးတော့ပေါ့လေထုတ်ဖော်ပြရပါတယ်ဒီနေ့လည်းပဲအဲ့ဒီရှင်ကောင်းဂုဏ်ကြီးကိုပဲဆက်လက်ပြီးတော့ဖော်ထုတ်ရအောင်ပါပါတချို့အယူဝါဒတွေဆိုရင်ဘာသာရေးအထုတ်ထိတ်လို့ယူဆပြီးတော့ယုံကြည်ကိုယ်ဝယ်ခံပုဂ္ဂိုလ်တွေပေါ့လေသူကယုံကြည်တဲ့ပုဂ္ဂိုလ်ယုံကြည်တဲ့ပုဂ္ဂိုလ်ဒီပေါ်မှာသုံးတဲ့အကုံဆုံးလေးတွေရှိပါတယ်နောက်ကိုယုံကြည်ယုံကြည်ရင်ကောင်းမှာပုံတင်တာမြုံကြည့်ရင်ငရဲချမယ်ဆိုတော့လေမျက်ပြည့်တဲ့စကားနဲ့ချိတ်ချုပ်တဲ့စကားမပေါ့ဘူးသစ္စာဆရာလည်းကောင်းကင်ဘုံတင်မပေးနိုင်ဘူးဘုရားတဲ့ဗုဒ္ဓကတော့ငရဲလည်းပဲဒီကိုယ်ကလည်းဆွဲမဆနိုင်ဘူးအစပိုင်းရောက်ဆောင်တရားတွေကဒါတွေဒါတွေရှိတယ်သူဒီတရားဆွဲရတာလွတ်အောင်လို့ဒီလိုသမားဒီပညာစိတ်တက်ကြီးရှိတယ်ဆရာဆရာတက်ကြီးကျင့်လို့ရှိရင်လူကျုဆော်ရတဲ့ကိဋ္တာဆွဲရကလွတ်တယ်ကုရတတိသမားဒီခေါ်တဲ့သမားဒီတက်ကြီးကျင့်လို့ရှိရင်ပရိယုထာနဲ့ကိဋ္တာကြီးဆွဲရကလွတ်တယ်ဥဒနာပညာနဲ့ပညာတွေရောက်လို့ရှိရင်ယုတ်ကိဋ္တာတွေကိုအားနဲ့အောင်နှိမ်နှင်းပြီးတော့နောက်ဆုံးအပြတ်ရှင်းတယ်ဆိုတော့ကျင့်သုံးမဲ့တရားရဲ့အကုန်ကြီးတွေတော့ဒါတော့ပေါ်ပြတယ်ဆိုင်လမ်းကျင်တိုင်းလိုက်နိုင်ရင်အထက်ရောက်ပါပဲထက်ရောက်တယ်ဆိုတော့ဘဝကြီးဥစားပြီးဖွဲ့တော့မဟုတ်ပါဘူးရင်းကြံရေးပေါ့လေတရားဖြင့်လုံရောက်ရေးဝိမုတ်တိဆိုတာပေါ့လေလုံရောက်ရေးလို့လက်လက်ရှိတာတင်တော်တဲ့လမ်းစဉ်မတိရဘူးဆိုလို့ရှိရင်ကိလေသာရဲ့အချုပ်ချရာတော့အများဆုံးခံရတာကျုံရတဲ့အာရုံတွေဆက်ပြီးတော့ဘာမှထိတ်ထိတ်ဆောင်ကြည့်လို့မရှိတတိလည်းမရှိအတိလည်းမရှိဘူးဆိုရင်တော့ကိလေသာကြီးကဆွဲချနေတာတော့ကရေဗီတီဆိုတယ်ကရေဗီတီရှင်းဆိုတာဆိုတာကိုယ်ကကြီးရဲ့ဆွဲကဆရာဝတ္ထုတွေမလို့တူလို့ပဲကဘာကြီးကြီးပေါ်မှာပြန်ချနေတယ်ပေါ့ဒီတော့ဆွဲရဆွဲရတယ်လွတ်အောင်ရုပ်ကနေသေးဘူးဆိုရင်ကဒီတော့ဆွဲရပြန်ချနေတာရုံနိုင်ရုံနိုင်သလောက်အထက်ရောက်သွားတာပဲနော်ဒီတော့လိုက်လာမဲ့လမ်းကျင်နဲ့ရှောင်ရမဲ့လမ်းကျင်ပေါ့လေဒါပဲလို့ဆိုပါရဲ့အမရှိပါလားကိုယ်တိုင်လည်းပဲအထက်ကျင်ပေးနိုင်အောက်ကိုလည်းပဲဒီကကိုယ်တိုင်လည်းမချနိုင်သွားပါမကြဘူးကွာဒါအမှန်တရားပါအဲကိုယ်တိုင်ပြိတာလွတ်အောင်ရုပ်ကန်တာပဲလုံးဝလွတ်သွားတာပဲပြိတာဆိုရာအရှင်းရှိတော့ကိုယ်တိုင်အားထုတ်ပြီးတော့ကိုယ်တိုင်တွေ့တာတဲ့တရားတွေသမိုင်းနောက်ခံနဲ့ရှိမယ်ဆိုလို့ရှိရင်ကိုယ်ကမြတ်စွာဟာလုံးဝ2500ကျော်လောက်ကအခုလီဖို့ခေါ်တဲ့နိုင်ငံ၄၀၀ပါလေကပိလဝတ္ထုဆိုပါလေအဲ့ဒီမျိုးသတိရအလွယ်ကချေထွန်းလာတာအလွယ်ဆက်နေလက်ထင်ရှားတယ်ပြည်တော်ဘုရားအဆက်ဆက်လည်းပဲပါရမီကြီးဖြည့်လာပြီးတော့နောက်ဆုံးဘုရားမှာကိုယ်ရင်တရားစီရှားလို့ကျမ်းလာတဲ့ပြည်သူတွေအပြည့်ရှင်းနိုင်တဲ့အချက်မှလည်းဒီစီမပရိပရာရှင်းလာရင်ကိုယ်တိုင်တွေ့တာကိုယ်တိုင်တွေ့ပြီးတော့ဒီတွေ့တဲ့တရားတွေကိုယုံကြည်ရှိကကိုယ်ဝယ်ပုဂ္ဂိုလ်တွေကိုလက်မှတ်ရင်းညွှန်ကြားပြီးတော့လက်မှတ်ရင်းဟန်တာတော့လည်းအဲ့ဒီတိုင်ရှင်းသုံးတဲ့ပုဂ္ဂိုလ်ကလက်မှတ်လိုက်တော့စက္ကံမှာစိုက်တယ်လို့လောမမလိုက်တော့
သက္ကမားတွေလည်းမဆိုင်ပါဘူးအဲ့ဒါလို့သမိုင်းနောက်ခံလည်းပဲရှိတဲ့ဗုဒ္ဓပါအဲ့ဒီဗုဒ္ဓကိုသိရှိနားလည်တဲ့ပုဂ္ဂိုလ်တွေကကိုယ်ပဲအတိအမှန်ညာကိုဝေရတာမုဒ္ဒပတ္တနာမဟုတ်ဘူးမုဒ္ဒပတ္တနာဆိုတာမိုက်မှကံကအယံယုံကြည်ရတာမဟုတ်ဘူးအတိမတံမပါဘဲနဲ့မိုက်မှကံယုံကြည်ရဆိုတာအချင်းကြီးပဲတော့မုဒ္ဒပတ္တနာလို့ခေါ်ပါတယ်အချင်းကြီးလို့လားတဲ့အဲဒါမျိုးမဖြစ်နိုင်ဘူးနောက်လို့ပုဂ္ဂိုလ်ကြီးရပုံမှာယုံကြည်မှုအားလဲတဲ့ပုဂ္ဂိုလ်များကိုသူကျင့်သုံးခဲ့တဲ့တရားသူဟောကြားတဲ့တရားရဲ့ဂုဏ်ကြီးကိုပေါ်ပြလို့ယုံသာသာနဲ့စဉ်းစားဆင်ခြင်တတ်တဲ့ပုဂ္ဂိုလ်ကြီးဆိုလို့ရှိရင်တော့ဒီလောက်ဆိုလို့ရှိရင်နားလည်တော့ပါပြီဒီမှာသင်ရှားပါတယ်ဆိုတော့တောင်းပါလို့ကျေးဇူးပြုတဲ့ဟာလေးရတော့ဒီနေ့တော့ဆက်တော့ပြောရအောင်ပါပဲမိမိကပြိပဒါဆိုတဲ့စကားလေးခုနသုံးတော့ပါရဲ့မိမိကဆိုတာအလေအလတ်ပြိပဒါဆိုတာကတကယ်ရင်းကျန်းစုချမ်းသာအစီရောက်ရာရှင်းလန်းခြင်းပေါ့အလေလတ်ကြတဲ့အချင်းလန်းခြင်းဒီအိပ်ပဲရပါတော့ကိုရှိရှိရတဲ့တချို့ပုဂ္ဂိုလ်များလောကနိဗ္ဗာန်ဆိုတော့ကိုယ်ကြိုက်တဲ့ဉာဏ်လေးတွေစိတ်တွေကြည့်၊ဓာတ်လေးတွေနားထောင်ကိုယ်ကြိုက်တဲ့အနာလေးရှိကိုယ်ကြိုက်တဲ့အရာသားတွေစားကိုယ်ကြိုက်တဲ့အထူးတွေထိတွေ့ဒါဟာလည်းကြီးနိဗ္ဗာန်ပဲစံတာပဲလို့ပြောရမှာတချို့ရတာတွေဟာလောကဖြစ်တဲ့လမ်းကြီးပဲတရားတမှုကြီးရှိတာပဲတရားတမှုမရှိပါမှသူတို့တကယ်ချမ်းသာရမယ်ဆိုပြီးတော့သတိနဲ့သာမသာဝတ္တနဲ့ဝို့မို့အပူကြီးမြတ်တော်အောင်လည်းမနေပြီးတော့မြတ်တော်အောင်လည်းပဲအနာမယူအလွတ်အကျုံပေါ့လေကျင့်လာရောလေဒီပူကြီးတဲ့မှာအပေါ်လည်းဘုရားရဲ့မိရလေးလူပဲလေးတော့မိကြီးဖို့ထားသေးတယ်ဘုရားကျင်တာတော့ကိုတုံးလုံးကျင်တာစာဒီကအေးရကားကြီးတဲ့စင်စိန်ကစာဒီတုံးလို့ပေါ့လေသူ့လူပေါ်မှာအိပ်ကြတော့ပုံမင်းဆိုင်ပြီးတော့ကျင်တာဒီကိန်းကိုတွဲလောင်းကြီးရောက်လို့ခေါ်ပြီးတော့ကျင်တာစာဒီရိုးဆုံးလို့ပေါ့လေတော့အဲ့ဒါဒီကိုပြင်းမောင်းသူ့ရဲ့ကိုဆင်းရဲနေမှာတဏ္ဍာကမပေါ်မှာပါဆိုတာပေါ့လေဒီလိုပေါ့မြတ်စွာဘုရားကိုယ်တိုင်လည်းပဲစစ်တော်29နှစ်တိုင်တိုင်ပေါ့လေအဲ့ဒီတော်မျိုးတွင်လိုက်တာတော့မဟုတ်ပါဘူးမကင်းကြောင်းတဲ့အနေနဲ့လူကံကုန်ဆန်းတာတွေနဲ့နေခဲ့တာဘာမှမဖြစ်ဘူးတိုးထွက်ပြီးတော့6နှစ်လောက်လို့ပြန်မစွာရှင်းလားဒီလူနည်းနည်းရှင်းတာပဲတမဒါလည်းတရားလို့မရဘူးအဲတော့အစိုးနှစ်တွယ်လုံးပေါ်လေးနဲ့ကြဗတရားသူမှမရတော့စာရည်ပြန်လက်ခံပြီးတော့မြတ်စွာဘုရားဒီပဋိစ္စဘာဝနာတရားကြီးရှင်းတာပဲဒီတိုင်းမှရှိပဋိစ္စုဆုံးဖို့ဆင်ထားကြတာပေါ့နော်ရှင်တော့ဒီထဲမှာမကလေးတွေဖြစ်နေပြီဆိုလို့ရှိရင်အတိတ်တွေဖြစ်နေပြီဆိုလို့ရှိရင်အခုလိုဉာဏ်ကောင်းအပိုင်ရောက်လာပြီဆိုလို့ရှိရင်ကျုံရတဲ့မြတ်ကြာနာသာထိရကြည့်ရတဲ့တဝါ၆ပါးဖြစ်သမျှအာယုံမျိုးပါတလောက်ပဲအိဋ္ဌကျုံရင်ပွဲရာသာယဝေဖြစ်တယ်မလို့သာယမှုဖြစ်တော်ဘူးကျိုးနာတရားကြီးအရှိအကျက်တဘာဝလက်ခဏာရဲ့အရှိအကျက်ကိုဒါပဲကြည့်နေနေတာပါဒီနည်းနဲ့ပဲတဏှာဖြစ်ဆုံးလမ်းစဉ်ပေါ့လေအဲဒါလွတ်သွားတယ်ဒီလိုမြတ်စွာဘုရားဟာ
စသည်နဲ့စားစားတယ်ဘုဒ္ဓနဲ့ဝဝတ်တယ်အရိယဘုရားတောင်းလမ်းဆောင်လိုက်ထိုင်လိုက်သက္ကရကအနာယူပဲလုပ်တယ်အပူရိတ်မြတ်တောင်းနေတယ်ဒီတော့ခန္ဓာကိုယ်ပြမရှိအောင်လည်းလုပ်ရမရောက်တော့ဘူးအဲ့ဒီအတ္တကိညာညောကလမ်းစဉ်ကိုလည်းရှောင်ပြီးတော့ဖြစ်သွားတာဆက်ကောင်းတော့ဘုရားရှိခိုးကဆိုလို့ရှိရင်ဒါပဲ300ပေါ့လေဒါဝယ်ဝယ်300ဝယ်ဝယ်300နဲ့ညာဝယ်300အဲဒီ300လဲခါမျိုးခါလဲပဲဖြစ်တိုင်းမှရှိသတိရှိသုံးဖို့သင်ထားဆိုတဲ့အတိုင်းအမြဲတည်းရှိမှနေတော့ဥရတတိသမားကြီးတွေဖြစ်နေရင်ခံစားရတဲ့အာရုံနဲ့သွားပြီးတော့တဏှာလည်းဖြစ်တော့ကျုပ်လည်းပိုက်စားသူကအစင်းစင်းညာလေးတွေဖြစ်နေတော့မတိဘူးအဝိဇ္ဇာလည်းဖြစ်တော့ဒီနည်းနဲ့ကမတိရင်တွေ့ဆိုတော့တိရင်ပြေဆိုတော့ဖြစ်တော့တာအဲ့ဒါမှမရှိမှပြိတော့လမ်းတင်ခေါ်ပါတယ်ဝိပဿနာဉာဏ်ဤဖြစ်တယ်ဆိုတဲ့ကောကသိရှိမှပြည်တော်လမ်းကြောင်းကိုရောက်လာပြီအခုယောဂီတွေဖြစ်တယ်မှရှိပြည်ပြည့်သုံးဖို့ထင်ထားတဲ့အတိုင်းပထမတော့ရိုးရိုးပေါ်ပြီးပေါင်းနေပိနေထိုင်နေကြည့်တယ်ကိုယ်တွေစမ်းနေစောင်းနေခဲ့တယ်ကြွတယ်လှမ်းနေချတယ်ဆိုပြည့်ရတီပါနေတော့နှောက်မှောက်ပါများတဲ့ခါကျတော့ကြည့်ရတဲ့တကယ်ကြီးပါပြီးတော့ဗောလေသဘာဝတည့်တည့်ကြည့်ကြည့်တော့အဲဒီငါညမဲတော့ရောက်ပြီဆိုလို့ရှိရင်ပုံသဏ္ဍာန်ပြည့်ရကျေတ္တပြည့်ရခေါ်တဲ့အမည်အမည်ဒီတက်တက်ပြီးတော့မှတ်ရတာဗောလေအဲ့ဒါလေးလွတ်တော်တာပဲရှိစီအာယုံလည်းရုပ်နာတရားကြီးရှိတိတာလည်းနံတရားကြီးတရားသွားနေတာပဲပထမဆစ်ဆစ်ကြည့်တော့အဲဒီကကြတော့ရှိစီအာယုံပြစ်သွားတာလည်းမဟုတ်ဘူးရှိတိတဲ့စိတ်ကလေးပါရောရောပြီးတော့ပြစ်သွားတာဝိပဿနာပฏิဝတ္တနာဆိုတာပေါ့မူလအာယုံရဲ့တဘာဝလက္ခဏာနဲ့ကြည့်ပြီးတော့တဏှာလက္ခဏာပြစ်သွားတာပြည်တယ်သုံးဖို့အမျိုးချင်းရဲ့တဘာဝဆိုတာဒါလေးကြည့်တယ်ရှိတိတဲ့နန္တရာဝိပဿနာလေးစိတ်တို့ပါကလေးစိတ်ကလေးအဲ့ဒါလည်းဖြစ်ဖြစ်ပေါ်တာတွေ့တယ်ဒါပฏิဝတ္တနာခေါ်တယ်အဲ့ဒီကိစ္စကကြတော့သိရှင်းတော့နိစ္စလက္ခဏာကောင်းတဲ့ရတော့လေဆိုပါတော့တော့အဲ့ဒီပိုင်းရောက်သွားတာအဲကောနရေကောင်းပိုင်းရောက်သွားပြီဆိုလို့ရှိရင်တော့အထူးပြောပြအောင်ပြောပါတော့ဒါကမှတကယ်မရှိမှပြည်ပရာပေါ့တရားစရာအာရုံနဲ့ကျုံဆုံးပေးမယ်လို့အမတိကြီးကအရေးကပါပါနေတာကိုတတ်တော်သံပတ်ချာတော့အမတိကြီးကလည်းပါနေတော့ကာယတမေဆန္ဒတွေ့တဲ့တာတောင်းဆုံးမှုဖြစ်မုန်းကြံတဲ့တွေ့လို့ရှိရင်မဟုတ်ဘူးတော့တာမဖြစ်ဥပ္ပကကောဥရတိစကားပါလေတောင်းရစွာရှိတာတတိပညာကအရေးကပါနေတော့တယ်မှာအဲဒီခါကြားလို့ရှိရင်တော့တရားစရာအောင်လည်းတော့မตายဘူးဆိုရင်ဘာသူပါဠိကမြေယောကလမ်းစဉ်လိုက်တာမဟုတ်တော့ဘူးအဲ့ဒါလည်းမပေါ်တော့ဘူးဒီမဆင်းရဲဆိုလည်းကြည့်နေတာလည်းမဟုတ်ဘူးသုံးသိတဲ့စာစာနဲ့အဝတ်တွေသတိရဖို့ပြတော့အပွေပြတော့လည်းနေတယ်ဆိုတော့အတ္တကလေးကလမ်းစဉ်လိုက်ရတယ်မရောက်တော့ဘူးအဲ့ဒီအဆုံးကလည်းလွတ်သွားတယ်ဟောတုံးဆောင်တဲ့ကြည့်ကြည့်ဟောလည်းတတိယအရေးကကသိပြီနေတော့သတ္တသမ္ပဇာနောဆိုတဲ့အတိုင်းအလေးလားလမ်းစီဟာတစ်ခါတော့ဖြောင်းရှူပြီးတော့နေတော့တာပဲတော့အဲဒီလိုအနေထားကြီးရောက်တဲ့ဟာမျိုးကမြစ်စုမှာပြိပရာဖြစ်တယ်ဆိုတော့ဥပဒနာဖြစ်မှာဥပဒနာဖြစ်တယ်ဆိုတော့အဲဒါမှတ်ကြမှတ်ထားကြဖို့ပါပဲအနောက်တိုင်းကတော့မစ္စတာဝေးပြောကြတာပါပဲသူတို့မစ္စတာဝေးကဘယ်လိုဟာလဲတော့မသိဘူးဒါကမှလက်တွေ့ကြတဲ့မစ္စတာဝေးပါဒါကိုပို့ပြီးတော့ဖြူရှားအောင်ဆိုတော့ပြောရမယ်ဆိုရင်ကိုယ်တွေကကြောင်ကျိုးစေရှုပ်ကိုအာရုံပေါ်တိုင်းပေါ်တိုင်းဘုလိုတိက္ကံကြီးက
ိတ်လည်းပဲဆရာဆက်ပြီးတော့ဆင်းရဲစွာရှိလို့ရှိရရှိရအောင်လို့မှစိတ်စိတ်ကြပြီးတော့အမှန်တန်ကြည့်ကြည့်သွားရင်ပုံမှန်ဆက်ဆက်ကြည့်ကြည့်သွားရင်ဒီထဲမှာတက်ခွဲကြည့်တဲ့အခါမှာပိုင်စုံကြီးကမက်တာပေါ့ဒီပါတော့ရလမ်းကြောင်းတူရမယ်ဒီအားမျိုးဆက်လာပါတယ်ဆက်လာပုံကတော့ပေါ်လာတဲ့အာယုံပေါ်ပေါ်ခြင်းပေါ်လိစိုးရစွာမှတ်နေအောင်ဘုရားရှင်အားစိတ်ကဝိရိယ30နဲ့အားစိတ်ရအရှိုးအဲ့ဒါပြီးတော့မတော်တွန်းအားကောင်းနေပြီဆိုလို့ရှိရင်အဲ့ဒီရှုခွေအာယုံမှာတတိယကတ်သွားတယ်တတိလေးဖြစ်သွားတယ်အစိုက်သေးတယ်လို့တတိယလည်းဖြစ်တာပဲဝိရိယတစ်ချိန်ချင်းတတိယတစ်ချိန်ဖြစ်တာပဲဝိရိယကသမင်းတော့အဲ့ဒီမှာစိုက်ကြနေလို့ရှိရင်သမင်းမှာစက်ကောင်60ဆိုတော့အချိန်ပေါင်း60တတိယဝိရိယဖြစ်တယ်လို့ပေါ့လေတတိယလည်းအဲ့ဒီလိုမျိုးဖြစ်တာအယုံမဆိုင်ကပ်ပြီးတော့တီမတော့စိတ်ကလည်းတခြားတော့မရောက်တော့ဘူးခဏိကသမာဓိတည်းဖြစ်နေတာဒီနည်းကဝိရိယသတိသမာဓိခေါ်တဲ့သမာဓိခန္ဓာစိတ်ခါ3ရက်ဖြစ်နေတယ်ဒီခါမှာပြယုတ်ခဏကိရိတာရဲ့ကြီးနေတာဒီကောင်လည်းချိန်ချိန်ပြီးတော့မှတ်နေတော့တော့ချိန်သားကြိုက်ပါတယ်သမာဓိကပါမယ်ဆိုဖြစ်လာတယ်ခုနဝိရိယသတိသမာဓိဒီဟာကြီးကသမဝါဒနာသမစတိသမသမာဓိဆိုတာသမာဓိခန္ဓာမဲ့ခြင်းနဲ့ဖြစ်သွားတယ်လို့အောင်ရမရှိနေတဲ့ကတော့သမစိကပမဲ့ခြင်းဖြစ်တယ်သမာဓိစိတ်ကြပြီးတော့တဲ့လဲတဲ့နေပြီဆိုလို့ရှိရင်ယုံနာကြောင်းကျိုးကျိုးကျိုးဆိုယုံနာတရားတွေရဲ့အမြဲပုံချဲပုံသူသဘောတိုက်သူဖြစ်ပုံတွေရှင်းရဆုံးနေတည်လာတဲ့ဝေဒနာတွေနောက်တစ်ချိန်ချင်းရင်းရလာတာပဲအဲ့ဒီကမှမတိမှုဆိုတာဘာမှရှိဘူးအလင်းရောက်တော့အမှောင်ပြောက်သွားတော့အတိရောက်တော့မတိပြောက်သွားတော့မတိတာဟုတ်လေလွဲအတိတာတွေလည်းပြောက်သွားတာပဲကောရှင်းမလိုက်တာပဲဆက်လိုက်တော့အဲ့တော့မှပိဋိတာမျိုးကြီးပြောက်ပြောက်သွားတာပဲသီလဆရာကတော့ငါကသတိနာနာ၎င်းရှာကိုဣန္ဒြေထိမ့်သိနေလို့ရှိရင်ဣန္ဒြေသာဝရသီလတွေဖြစ်နေတာပါဒီကောသုတ်တိသုတ်ဒိသတဲ့သီလတွေလည်းမပြည့်ကျဘူးဆိုလို့ရှိရင်သီလတွေလည်းအလိုလိုပြည့်စုံနေတာရှိတဲ့ခိုက်တာမှကျွလို့စရာမရှိပေမဲ့လို့ဣန္ဒြေထိမ့်သိပြီးတော့ကျွလို့စရာကြောင့်လို့ရှိရင်ရှောင်မယ်ဆိုရဲစေတနာလေးတွေအတိရှိပြီးတော့စေတနာသီလတွေလည်းပြည့်စုံနေတာပဲဒီခိုက်တာမှာသမဘာဇာသမကမ္မသမအဇိဝဆိုတာအလိုလိုပြည့်စည်နေတယ်အလိုလိုပြည့်စည်နေတဲ့သီလမဲ့ခင်ကလူချိုးမှုကိရိတာတွေကိုဖယ်ရှားလိုက်တာတမတိမဲ့ခင်ကစိတ်သက်သက်ကိရိတာတွေဖယ်ရှားပြီးတော့ဒီညာမဲ့ခင်ကဒီယုတ်ကိရိတာတွေဖယ်ရှားပြစ်တာမဲ့ခင်ရှိပါအထင်ကြီးကမဲ့ကောအဲ့တော့သူတို့ဖြစ်နေတဲ့အခါမှာကိုလို့စီတာသုံးမျိုးဟာအရိယာဆိုတာဖြူစင်တယ်ဆိုတဲ့အဓိပ္ပာယ်ရတယ်။သဘောကဖြူစင်အကျမ်းကလည်းကိစ္စတွေဖြူစင်နေတော့မဖြူစင်ရင်အောက်တန်းကြပြီပဲလို့ဖြူစင်သွားတဲ့ခါကျတော့ဤရတာလေဥတ္တမောဟာလို့ဖွင့်ထားတယ်။ဖြူစင်ရင်းရတာဒါရောတာပဲ။အဲ့လိုဖြူစင်ရင်းရတဲ့အရိယာမဲ့ဖြစ်နေလို့ရှိရင်စဉ်းစားကြည့်ပေါ့စဉ်းစားကြည့်ပါလားပေါ်တိုင်းအာရုံကိုမှတ်တော့တာယာဇာနဲ့တွေ့လည်းပဲတာယာမှုမဖြစ်တဏှာမဖြစ်ခမစုကလေးကဒီယောဂလမ်းကြောင်းကြီးပြည်လိုက်တာမဟုတ်ဘူးဒါမရှိပါပဲသတိနာဝိသနာဝိသနာတောင်းနေတာအစီအပုံမြတ်တာအောင်လဲထိုင်လဲပြင်းရဆောက်လဲရှင်းလဲဆိုမြတ်တာနေတာမြတ်တာနေတော့ခန္ဓာကိုယ်ပုံမရှိအောင်လဲလုပ်ရလဲမရောက်အဲ့ဒါကိုယ်ကမရှိမှအလေလားလမ်းရှင်လို့ခေါ်ပါတယ်
အဲ့ဒီလမ်းကြောင်းကိုဆောက်ရောက်ဆောက်သွားလို့ရှိရင်ခုနသောသပင်းကပြောခဲ့တဲ့ဉာဏ်ကောင်းစိတ်ကောင်းဉာဏ်ကောင်းအဲ့ဒီမှာတစ်ခေတ်ဉာဏ်ကောင်းအချက်အမြင့်ဆုံးပေါ့လေဉာဏ်ကောင်းအဖြစ်ရုပ်ဖို့ရအကြောင်းဖြစ်တာမဟုတ်လို့သူ့ကိုပฏิပဒါလို့ခေါ်ပါတယ်ပြည့်ပေါင်းလိုက်တဲ့ခါကျတော့မရှိမှပฏิပဒါဆိုတာဒါပြောတာပဲဒါကသာရိကိုသာဓုရဲ့လက်ကြည့်ပေါင်းဆက်ပြီးတော့ပေါ့လေဒီမှာပြိပရာဖြစ်ပုံပါပဲ။တလိုက်ကြည့်သွားပါပြီဒီနေ့ဒါပဲထူကြဦးစို့။သာဓုသာဓုသာဓု